လူတိုင်းကစိတ်ကောင်းကြတယ်သူကကျွန်တော်ငါယုံကြည်ရလူမျိုးလို့ဟိုလူကအဲ့လိုလဲရှိတယ်လို့ဟိုအကအားလုံးကယုံကြည်ရတယ်ကျွန်တော်တော်တော်ယုံကြည်နေရမှာဘယ်သူမှယုံကြည်နေမောင်ရှိမောင်နီမောင်ကယုံကြည်ရအကုန်လုံးကယုံကြည်ရပါတယ်ဒါပေမဲ့ဟိုသူကတော့မြေပြင်ကိုတရိုက်သွားလှူမှာပေါ့ဆိုပြီးတော့အဲ့လိုပြောပြီးတော့သူကပြတ်စုပေးထားတယ်ကျွန်တော်တော့အချိန်မှာအထုပ်တွေအများကြီးဖြစ်နေတယ်အချိန်မှာညီကိုနေရအော်မနေ့တည်ယူရတယ်ပေါ့ကျွန်တော်အကိုဒီအကူကြီးတောင်းရတယ်ကျွန်တော်လည်းရိုက်ကူကြီးရဒီတည့်ရပဲနားတာရှေ့ရစမှာလည်းရိုက်ကူကြီးလုံနေရတဲ့အတွက်ကျွန်တော်မှာဇလန်တွေကအပြီးပြည့်တဲ့ရိုက်နေရတယ်ခင်ဗျဒီမိုးကဇလန်တွေလေးရအဲ့တော့ဇလန်တွေရတစ်ဖက်ဒီ Facebook ကဖုန်းကအမြဲတမ်း live ဖွင့်ထားရတာအကလုံးကတနေ့ကဆိုတနေ့ကုန်ရိုက်လိုက်တော့နေ့တစ်ပိုင်းရိုက်တဲ့အချိန်မှာဆိုကျွန်တော်ဖုန်းကိုမကြည့်မိဘူးဒီ KB ဆိုလည်းအတန်းလာကြည့်ပဲအပြည့်ကြီးပဲကျွန်တော်မှာအဲ့လိုပေါ့ Notify ဝင်နေမက်ဆေ့ချာတွေမှာလည်းအများကြီးဖုန်းတွေခေါ်တာလည်းအများကြီးပဲကျွန်တော်မှာလူခွင့်မရှိတော့ဒါလေးတော့ကျွန်တော်မှာအခက်အခဲရှိတယ်ဒီနေ့တွားယူရတော့ဒီကကျွန်တော်လည်းအားရတည့်ရလေးမှာကျွန်တော်အကိုအကူကြီးတောင်းတယ်အကိုကြီးကျွန်တော် like ခဲ့ပြီးပါဆိုတော့အကိုတို့တခြားကားတော့မရအောင်ကျွန်တော် hygiene နဲ့မှရမှာဆိုပြီးတော့အကိုရဲ့ hygiene လေးနဲ့ကျွန်တော်ကတွားယူပေးပြရပေါ့ဟိုယခုယူနေနေတဲ့အမောင်းနဲ့ကျွန်တော်စုံပြီးတော့ဒါတွေ့ပြတာပေါ့ဘာလို့တော့ကူလောစေတော့ run နေရဗျဒီလက်ရှိရိုက်နေတဲ့ဇလန်တွေလည်းပြီးတော့မှဆိုတော့ကျွန်တော်မအယုံဆိုင်နေရတယ်ဒီရေဘေးဖြစ်တဲ့အချိန်မှာလည်းကျွန်တော်ကရေဘေးအတွက်အယုံဆိုင်နေတဲ့နှစ်ခုစလုံးမျှပြီးတော့လုပ်နေရတယ်ဗျာနည်းနည်းတော့ပင်ပန်းတာပေါ့တယောက်တည်းဆိုတော့ဟုတ်ဟိုကျွန်တော်ကတော့ဟိုကျွန်တော်လှူပါဆိုပြီးတော့ကျွန်တော် live မပြောခင်မှာကျွန်တော်အလှခံတယ်ကျွန်တော်အလှူတော့ live မပြောပြဘူးကျွန်တော်ကဟိုကျွန်တော် post လေးတင်တယ်ပေါ့ကျွန်တော်ရေဘေးအတွက်ကိုယ်တိုင်ကိုယ်ကျသွားလှူမှာလို့ပြောတဲ့အတွက်ဟိုသူတို့ယုံကြည်ပြီးကျွန်တော်လာလှူလာလေးရှိပါတယ်ခင်ဗျဟိုကျွန်တော်ကတော့အဓိကကျွန်တော်ကဒီမိတ်လာတာစီနေသားဆိုတော့ဟိုအဲ့ဒီဘက်ကဝင်းတွင်းအဲ့ဒီဘက်ကသွားလူဖို့တော့ကျွန်တော်ပြင်ဆင်နေပါတယ်ဟိုကျွန်တော်ကကျွန်တော်နေမလို့ကျွန်တော်ကသွားလူတာမဟုတ်ပါဘူးခင်ဗျဒီဘက်ကကျွန်တော်တို့ကရန်ကုန်ကသွားရင်အလန်းဝေးရတဲ့အတွက်ဒီအရန်ဝေးတယ်ပေါ့ဝေးရတဲ့အတွက်ကျွန်တော်အလှရှင်ကရောက်ပေါက်နေတယ်ဒီကရောက်ပေါက်နေတဲ့နေရာကိုကျွန်တော်ကသွားလူပြီးမှဖြစ်ပါတယ်ခင်ဗျဒီတာစီရဲ့ဒီရှေ့ဘက်ကြမှာပေါ့ဒီကျွန်တော်တို့လှိုင်းတက်တို့ဖျားငါးစုဒီအောင်မန်းတို့ကလောရဘက်ကစီးရည်တွေအဲ့ဘက်မှာရည်ကြီးတာမောင်းမစရာတော့တူရလို့မြုပ်သွားလို့ပြောတနောင်းကန်ကတော့ဟိုဆယ်လဲရှိရစမုံဆယ်ကျွဲအမှဒီဝင်းတွင်းဘက်ကိုရည်တွေကစီးသွားပေါ့အဲ့ဒီဆယ်အောက်ကယူရတွေကတော့ခြေတော်တော်လေးမြုပ်သွားကြတယ်ပြအဓိကကျွန်တော်ကအဲ့ဒီဘက်ကိုသွားချင်တာပါဟိုသူများတွေကတော့ဟိုကိုနေမလို့ကိုလှုပ်တယ်လို့ထင်ပါတယ်မဟုတ်အဓိကကျွန်တော်ကဟိုကျွန်တော်သွားနေတာကဟိုအနီးနားကလူတွေအများကြီးသွားတယ်ကျွန်တော်ကအဝေးယူသွားချင်တဲ့အတွက်အလူလည်းကျွန်တော်အများကြီးစုပြီးတော့သွားချင်တာခင်ဗျဟုတ်အဓိကကတော့အခုရေရနဲ့ကြပါခင်ဗျကြပါတော့ဒီစံစီပေါ့ဆေးဝါအဓိကဆေးလို့တာသူတို့ကဝမ်ယောဂအခုဖြစ်များရောရေတက်ဘာဖြစ်ဖြစ်တော့ကျွန်တော်တို့ဝမ်ယောဂဖြစ်တဲ့ဟာအရင်များတယ်ခင်ဗျဒီမောင်မဆယ်ဆိုတူရလုံးမြုပ်သွားတယ်ပေါ့ဒီအလူရှင်တွေကတော့ခုချိန်မှာဒီထမင်းတွေပေါ့လေဒီဟင်းတွေကတော့ပေးရလူများရဲ့တပတ်အခုချိန်မှာတော့ဒီအဆင်ပြေတယ်ပေါ့ဒီစိတ်ကလည်းရည်နစ်သွားတော့လူတွေပြည်သူတွေကလည်းရန်စိတ်တော့ကစားနိုင်ရင်မှစားနိုင်မှာအဓိကကတော့ဟိုကျွန်တော်ကတော့စံနေစီကိုပြန်လဲထူထောင်ရင်းမှာဒါလေးကျွန်တော်ကတော့အကျိုးပြုနေနဲ့လှူချင်တာပါခင်ဗျကျွန်တော်တို့တော့ကလည်းဒီကျဲမိုင်နဲ့ပတ်သက်ပြီးတော့အသိပညာပေါ့အကုန်လုံးဟိုပြင်ဆင်သွားရမှာခင်ဗျကျွန်တော်တို့ကပြီးကျွန်တော်ကဒီနေရဖုံးဖုံးနေဒီ pride ဆရာသမားနဲ့ကျွန်တော်ဆက်သွယ်ထားတယ်ခင်ဗျာဘုံဘုံဘာလိုအပ်လဲခင်ဗျာဒီ pride ကဘာလိုအပ်လဲဆိုတော့သူကစေဝါနဲ့ဒီဆရာဝန်ပေါ့လိုအပ်တယ်ပေါ့ဒီစေးထိုးတာလဲဝမ်ယောဂလိုအပ်တယ်ဆိုတော့ကျွန်တော်ကအခုအကူတယောက်ကတော့ဒါရိုက်တာအကူတယောက်ကတော့သဘောဟိုပြောပြထားတယ်သူကတော့စေးထိုးတာလဲလုပ်တယ်ပေါ့လုပ်တယ်ဆိုတော့ကျွန်တော်ကသူ့ကိုကျွန်တော်ခေါ်ပြီးတော့ဒီမှာစေဝါရင်လည်းပေါ့ဒီစေးထိုးရိုက်ပါလေလုပ်မယ်လို့တော့ပြင်ဆင်ထားတယ်ခင်ဗျာဟုတ်ဒီကဆရာဝန်ကတော့နေဒီမှာကိုရင်ကိုရသွားနိုင်တဲ့ဆရာဝန်ဆိုပိုကောင်းတာပေါ့ဒါပေမဲ့ဟိုအရင်မသွားနိုင်တဲ့လူတွေကြောင့်ကျွန်တော်ကဟိုကျွန်တော်ဒီအကူနဲ့ပဲသွားတိုင်ပင်ပြီးတော့ကျွန်တော်ဆေးဝါးရေဝယ်သွားမယ်ပုံမှာကျွန်တော်ကဆေးကုသမှုတွေလုပ်ပေးမယ်ပေါ့ဟုတ်ဒါကတော့ကျွန်တော်ပြင်ဆင်ထားပါတယ်ခင်ဗျာရှိပါတယ်ခင်ဗျာဟိုဒီကိုနေရပေါ့ကျွန်တော်အရှိဆုံးအကူကိုကြီးကတော့အကူဆိုတာနဲ့ကျွန်တော်ကအကူပဲပို့လိုက်တာညီလေးတဲ့ကိုကြီးလှူမယ်တဲ့ဥစား तू ကစိုင်လဲဖက်ရှင်စိုင်လဲရှိတော့အခုစမှာဥစားပို့တယ်လေအများကြီးရှိမှာဆိုတော့ဥစားတွေ तू တခြားလူလှူလိုက်တယ်တဲ့ထပ်ပြီးတော့လဲလှူပေးမယ်ဒါပေမဲ့မလောစင်ငါမင်းကိုခုချက်ချင်းအကိုဆိုတာနဲ့ကျွန်တော်အလူမတသိဆက်ချင်းမဖက်ခနဲ့လှွှဲလိုက်တာညာကြီးကိုဒါကတော့ကျွန်တော်ဒီဆက်ချင်းမဲ့ကျွန်တော်နူးပြချင်းနဲ့လှွှဲတာပေါ့ကိုညိုမင်းလွင်လို့ကျွန်တော်လှူပါတယ်တခြားဒါရိုက်တာမက်ရှယ်ရွန်လဲလှူပါတယ်ခင်ဗျဟုတ်ကဲ့ဒူရန်ကစိတ်ကောင်းကြတယ်သူကကျွန်တော်ငါယုံကြည်ရလူမျိုးလို့ဟိုလူကအဲ့လိုလဲရှိတယ်လို့ဟုတ်အကအားလုံးကယုံကြည်ရတယ်ကျွန်တော်တော်တော်ယုံကြည်နေရမှာဘယ်သူမှယုံကြည်မောင်ရှိမောင်နီမောင်ကယုံကြည်ရအကုန်လုံးကယုံကြည်ရပါတယ်ဒါပေမဲ့ဟိုသူကတော့မြေပြင်ကိုတရိုက်သွားလှူမှာပေါ့ဆိုပြီးတော့အဲ့လိုပြောပြီးတော့သူကပြတ်စုပေးထားတယ်ကျွန်တော်တော့အချိန်မှာအထုပ်တွေအများကြီးဖြစ်နေတယ်အချိန်မှာညီကိုနေရအော်မနေ့တည်ယူရတာပေါ့ကျွန်တော်အကိုဒီအကူကြီးတောင်းရတယ်ကျွန်တော်လည်းရိုက်ကူကြီးရဒီတည့်ရပဲနားတာရှေ့ရစမှာလည်းရိုက်ကူကြီးလုံနေရတဲ့အတွက်ကျွန်တော်မှာဇလန်တွေကအပြီးပြည့်တဲ့ရိုက်နေရတယ်ခင်ဗျဒီမိုးကဇလန်တွေလေးရအဲ့တော့ဇလန်တွေရတစ်ဖက်ဒီ Facebook ကဖုန်းကအမြဲတမ်း live ဖွင့်ထားရတာအကလုံးတနေ့ကဆိုတနေ့ကုန်ရိုက်လိုက်ရတော့နေ့တစ်ပိုင်းရိုက်တဲ့အချိန်မှာဆိုကျွန်တော်ဖုန်းကိုမကြည့်မိဘူးဒီ KB ဆိုလည်းအတန်းလာကြည့်ပဲအပြည့်ကြီးပဲကျွန်တော်မှာအဲ့လိုပေါ့ Notify ဝင်နေမက်ဆေ့ချာတွေမှာလည်းအများကြီးဖုန်းတွေခေါ်တာလည်းအများကြီးပဲကျွန်တော်မှာလူခွင့်မရှိတော့ဒါလေးတော့ကျွန်တော်မှာအခက်အခဲရှိတယ်ဒီနေ့တွားယူရတော့ဒီကကျွန်တော်လည်း
ားတဲ့တည့်ရလေးမှာကျွန်တော်အကိုအကူကြီးတောင်းတယ်အကိုကြီးကျွန်တော်လိုက်ခဲ့ပြီးပါဆိုတော့အကိုတို့တခြားကားတော့မရအောင်ကျွန်တော် hygiene နဲ့မှရမှာဆိုပြီးတော့အကို hygiene လေးနဲ့ကျွန်တော်ကတွားယူပေးပြရပေါ့ဟိုယခုယူနေနေအမောင်းနဲ့ကျွန်တော်စုံပြီးတော့ဒါတွေ့ပြတာပေါ့ဒီအချိန်မှာတွေ့ရတဲ့ဟာကတော့ဘာလဲဆိုတော့ဒီအိမ်မှာအများကြီးပစ္စည်းကစုတာတွေ့အများကြီးတွေ့ရင်ကျွန်တော်ဝမ်းသာတယ်နည်းနည်းတွေ့ရင်အကျန်ကနည်းနည်းပဲပြုလို့ရလားဆိုတော့အဲ့လိုစိတ်မရှိပါဘူးအများကြီးတွေ့ရတော့ကျွန်တော်အများကြီးပေးရမှာဟာအများကြီးပေးလို့ရပြီဆိုပြီးတော့အဲ့စင်နဲ့ကျွန်တော်ဒါကတော့တကယ်ဒီနေ့တော့ကျွန်တော်ပီတိဖြစ်မိတယ်ခင်ဗျဟုတ်အစကတော့ဟိုစစဖြစ်ချင်းမှာကျွန်တော်ကဟိုစစချင်းမသိတယ်ဒါပေမဲ့ဗီဒီယိုဖိုင်တက်လာအချိန်မှာကျွန်တော်မနေနိုင်တော့ဘူးလုံးဝမနေနိုင်တော့ဟာငါလုံးဝရမှာဆိုတော့ကျွန်တော်ကအစချင်းမဲ့အဲ့လိုပို့စ်တင်ပြီးတော့လူခိုင်းတာဟိုအများကြီးတော့လမ်းပေးလေးတွေပါကျွန်တော်တော့မခိုင်းရသေးဘူးခင်ဗျဒါပေမဲ့ကျွန်တော်အားရချင်းပဲပို့လေးတည်ပြီးအလူခံနေပါဆိုကျွန်တော်မှအလုတ်ကတစ်ဖက်လေးမပြတ်သေးရရှိတဲ့တူကဒီလုတ်ကလည်းအများနဲ့ဆိုအမှကျွန်တော်ပြစ်လိုက်လို့မရဘူးလေမှဒီကျွန်တော်တယောက်တည်းလုတ်လိုက်လို့ရှိရင်တစ်ဖက်မှာလည်းအများကြီးဆုံးရှုံးမှုတွေအများကြီးဖြစ်မှာများတကယ်ကိုကျွန်တော်ကဟိုနိုင်ငံကျော်မင်းသားကြီးနဲ့ရိုက်နေရဆိုတော့စီနီယာကြီးလေကျွန်တော်ကဟိုဘာမှမဟုတ်တဲ့အညာဒရာအစင်လေးပဲရှိပါသေးတယ်တရုတ်ဆောင်နေနဲ့အဲ့တော့ဟိုသူ့လည်းအားနာရတယ်လေမှအဲ့တော့ကျွန်တော်ကဒီရိုက်ကူးရေးတစ်ဖက်ဒီရေပေးရတစ်ဖက်ဆိုတော့နည်းနည်းလေးတော့တယောက်တည်းဆိုတော့ဟိုတခါကြီးကခေါင်းပူထူနေရပဲစကားလာပြန်တော့ဟိုကျွန်တော်အိမ်မှာဆိုအမကျွန်တော်မဖုန်းမပြောနဲ့မပြောပါနဲ့ကျွန်တော်မှာလေကျွန်တော်မပြောပါနဲ့လို့ကျွန်တော်တအားပူထူနေလို့ခေါ်တယ်အဲ့တော့ဘယ်သူတို့ပို့တင်ရမလဲဘသူကဘာလာပို့အချိန်မှာကျွန်တော်ဘလို့မှတ်ရမလဲဆိုတာနှုတ်ကိုသွားလိုက်မစင်ညာသွားလိုက်ကျွန်တော်မှာအဲ့လိုတွေပေါ့နည်းနည်းလေးရောပြန်ရခက်တယ်ပေါ့ကျွန်တော်အကူရောပြောပါတယ်မလူခွဲလေးရှိရင်ကောင်းမယ်ဆိုတော့ဟိုနည်းနည်းဟိုပေါ့ဒီပရိုက်တာဆိုတာလေကိုအားမှလည်းဖြစ်မှာလေမှတချို့ကျော်လုံးနိုင်မှာဖြစ်မှာဆိုတော့ဟိုလာကူရဲ့သူတော့လော့စဲတော့မရှိသေးဘူးကျွန်တော်အဲ့လိုကူမဲ့သူတော့လိုအပ်တာပေါ့မှာဟုတ်ကဲ့ဟုတ်ကဲ့အခုကျွန်တော်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရေပေးပေါ့လေဒီအားလုံးခံစားရပြည်သူပေါ့အားလုံးအနေနဲ့ရက်ကကျွန်တော်တို့ဒီမှာပြည်သူတွေအားလုံးခံစားရတာခင်ဗျာခံစားရတော့ဒီတော့ကျွန်တော်အများကြီးဟိုကျွန်တော်စိတ်ထဲမှာဝမ်းနည်းမိတယ်ဗျဟိုစိတ်လက်တော်မကောင်းဘူးတချို့ဆိုလည်းရွာလုံးကျမြုပ်တာရှိတယ်ဒီသိဆုံးသွားတာရှိတယ်ဗျဒီရေပေးကြောင်ပါဟုတ်ကဲ့အဲ့တော့ကျွန်တော်အများကြီးစိတ်ပြေကောင်းဖြစ်မိတယ်ဒီအတွက်ကျွန်တော်ကကျွန်တော်တက်နိုင်တဲ့အားလေးနဲ့ကျွန်တော်ကဟိုဝိုင်းဝန်းပြီးတောင်းတနေရပါဝင်လာပါဗျတကယ်ကိုပရိုက်တက်လုပ်နေတဲ့ဒီဘက်ခိုင်နေဝင်လို့ရှိပါတယ်အများကြီးလုံနေဖုံဖုံလို့လည်းရှိပါတယ်အဲ့တော့အများကြီးလုံနေတဲ့သူတွေကျွန်တော်ရှိတယ်ဆီမှာစီနီယာတွေတကယ်ပရိုက်တက်ဆရာသမားတွေလည်းရှိပါတယ်သူတို့လည်းအကုန်လုံနေပါဒါပေမဲ့ကျွန်တော်ကကြတော့တိတိလေးပါကျွန်တော်အနေနဲ့ကျွန်တော်ကိုနိုင်တဲ့ဝင်နေနဲ့ထမ်းပြီးတော့အများအတွက်ကျွန်တော်အများကောင်းကျိုးပြုရဲ့သဘောပါပဲအခုဖြစ်နေရေးပေးမှာတော့ကျွန်တော်လည်းခံစားရသူအားလုံးလည်းဟိုပြည်သူအားလုံးလည်းခံစားရပါတယ်ဘာလို့ဆိုကျွန်တော်စီကိုလာရောက်လှူဒန်းပေးတဲ့အလှူရှင်တယောက်ရှိတဲ့ကျေးဇူးများတင်ပါတယ်ကေပေးဝေပေးဒီကျွန်တော်အဝတ်ထည်အားလုံးလှူပေးတဲ့ကျွန်တော်အလှူရှင်တွေပေါ့ပြည်သူအားလုံးလည်းကျွန်တော်ဒီနေ့ရနေပြီးတော့ဒီကကျွန်တော်ကျေးဇူးများတင်ပါတယ်ခင်ဗျဟိုတဆင့်ကန်လှူပေးတယ်ကျွန်တော်အလှူပေါ့ဒီအလှူမှာဝိုင်းဝန်းပြီးတော့ပါပေးခုနှစ်ရသားသမီးအားလုံးကျေးဇူးများတင်ပါတယ်ဘာဖြစ်လို့ကျွန်တော်ယုံကြည်ပြီးလှူပေးတဲ့တယောက်ချင်းကျွန်တော်ကျေးဇူးများတင်ပါခင်ဗျကျွန်တော်မြန်မာနိုင်ငံရေးပေးအမြန်ဆုံးလွတ်မြောက်ပါစေခင်ဗျ Thank you.